မြန်မာလူမျိုးတို့ရဲ့ရှေးဟောင်းရိုးရာအမွေနဲ့တစ်ခုဖြစ်တဲ့အိနောရာစီရောမျိုးကြီးအကြောင်းကိုအများပြည်သူသိရှိစေရန်ကျွန်တော်လူငယ်တယောက်အမြင်နဲ့တင်ဆက်လိုက်ပါမယ်။ခုကျွန်တော်ရောက်ရှိနေတဲ့ဖရားစိတ်ဒီတီနေရာကတော့ရန်ကုန်မြို့တကုံမြို့နယ်မြို့မချောင်းလမ်းထဲမှာပဲဖြစ်ပါတယ်။စီတော်ရဲ့ဘွဲ့နာမအဖြစ်ဆောင်ကတော့စုတောင်းပြည်မဟာဓမယန္တီအိနောရာစီရောမျိုးကြီးဖြစ်ပါတယ်။မဟာဓမယန္တီအဓိပ္ပာယ်ကတော့မြင့်မြတ်တော်တရားကြောင့်ကြီးတော်အလင်းရောင်လို့အဓိပ္ပာယ်ရပါတယ်။စီတော်ရဲ့မူလဖရာတရားကကတော့ကောင်းမမင်းဆက်90မြောက်ဖြစ်တဲ့ပကံမင်းရကြီးပဲဖြစ်ပါတယ်။ပကံမင်းအရှိမင်းနာဘွားကခရစ်စံမြန်ခဲ့တဲ့အင်ဒိုယာနေရာမှာတည်ခဲ့တာဖြစ်ပြီးဘွဲတော်မှာလည်းအင်ဒိုယာဘွဲဖြစ်တယ်လို့တနင်္ဂရီနံအိုးအိမ်ပိုင်ဆိုင်သူတွေအနေနဲ့တနင်္ဂရီတော့မှာတနင်္ဂရီနံဖြစ်တဲ့ကုန်းကြီးကိုကတ်လူပူဇော်ပြီးဆုတောင်းကြတာဖြစ်တယ်လို့မှတ်သားရပါတယ်။အပြောင်းရွှေ့အလောက်ကိုင်းနှလုံးသားရေးရာကိစ္စယုံကြည်စွာတောင်းဆိုပြုရင်ပြေးသွားတယ်လို့တည်ရပါတယ်။စိတ်ငြိမ်စွာတရားဘာဝနာပွားများအထိတ်ထက်ဝင်လူတို့များအတွက်လည်းတင့်တော်တဲ့ဖရာစီတော်မျက်ကြီးတစုဖြစ်ပါလေ။ခြေဝန်းနဲ့ကားပါကင်ရှိတဲ့အတွက်ကြောင့်ဖရာဘုံမူရပြည်သူများအတွက်လည်းအစဉ်ပြေပြေပူးမြော်နိုင်တဲ့စီတော်မျက်ကြီးပဲဖြစ်ပါလေ။